American Letter Nanganjai when he cut Campbell Ha. American Piran Zuye, Asha Nanganyane, Tidwe Sasai, Sure Kounsene, Tining and Pangamu, Chula Langon, Tagduma, Digne, Mango, Pioso Yi, Yama Nangaye, Pieton, Totem Hune, but the Bee, Agulu, Machacha, Pioso, Dora Pipare. The United States is prepared to Yama Suyaga, doing Jolly Chilani, Lana Lane, Mia, Megan Pirozunine. လာလူခြေလန်းနဲ့တုံ့ပြန်မှုပြင်ထားပြီးဖြစ်ပါတယ်အမေရိကန်အုပ်ချုပ်မှုအစိုးရဘက်နဲ့ဥပဒေပြုလွတ်တော်နဲ့ပါမြန်မာရေးကိုတိုင်မဲ့နီးလုံးနေကြပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာဒီထက်မကလုံဆရာတွေအများကြီးကြံနေစေဖြစ်တယ်လို့ယူဆပါတယ်အမေရိကန်ပြည်သူစုအနေနဲ့အစဉ်တစိုက်စိုးရိမ်မခင်ဖြစ်နေရတဲ့အချက်တွေအများကြီးရှိနေပါတယ် As we watch carefully at every development, whether it be the suspense of the dam, ဒီမှာပြည့်ရဲ့နိုင်ငံရေးဖြစ်ထွန်းတိုးတက်မှုတိုင်းကိုကျွန်တော်တို့ယူဆဆိုင်ဆောင်ကြည့်နေပါတယ်ရေကတာဒီဆောင်ရေးစီမံကိန်းဆိုင်ငံလိုက်တာကအစတော်အောင်ဆန်းစုကြည်နဲ့တွဲဆောင်ဆွေးနွေးပြောဆိုတာမျိုးလွှတ်တော်တွေမှာကိစ္စတစ်ခုချင်းစီအလိုက်အခြေတင်ဆွေးနွေးတာမျိုးအဆုံးညှက်ချပြပြအကဲခတ်ပြီးဆောင်ကြည့်နေပါတယ် But we're at the very early stages of that process, and we are looking to see whether they will be sustained. True progress in each of these areas. မြန်မာနိုင်ငံရေးပြည်ပြောင်းလဲမှုတိုးတက်အောင်အရှိန်အဟုန်မြင့်ဖို့ဆိုလို့ရှိရင်နိုင်ငံရေးအကျဉ်းသားတွေလှုပ်ပေးရမယ်တိုင်းရင်းသားဒေသတွေမှာအင်အားသုံးနှိပ်ကွပ်နေတာတွေကိုရပ်စဲပြီးနိုင်ငံရေးအရာအဖြေရှာဖို့လိုတယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေကိုလိုက်နာပြီးမြောက်ကိုရီးယားနဲ့နျူကလ িয়ার အစီအစဉ်ပူးပေါင်းဆောင်ရွက်တာတွေမလုပ်ဘူးစတဲ့ခြေလှမ်းတွေ